ီစားတော့ဖြစ်နေပြီတဲတဲအတွက်ဆိုတော့ကိုကိုရိုင်းလောက်တဲ့လက်ရာတွေပဲအကုန်ပေးချင်တဲ့အတွက်အကောင်းဆုံးစူးစမ်းနေကြတယ်ပေါ့လေဒီဘက်ထိပ်ကနေဒီဘက်ဆိုရင်ကျွန်တော်တို့အခုခန့်မှန်းချေဆိုရင်15ပေရှိတယ် National Director ကိုသူပြောထားတဲ့အတိုင်းပဲလူ9ယောက်10ယောက်မှာမယ်ဆိုတော့သူပြောတဲ့9ယောက်10ယောက်ထက်ပိုတယ်10ယောက်လောက်မှာမယ်အရာပေါ့ဟုတ်တဲတဲဆိုရင်ဒီလိုပဲသူအထက်ကနေထွက်လာနိုင်ပါမလားဆိုရယ်ဆိုရယ်ဟုတ်အဲ့လိုပိုင်းနေရှိတယ်ဒါပေမဲ့ item မှာကျွန်တော်တို့နည်းနည်းကစားထားတယ်ရှိတယ်မင်္ဂလာပါဟုတ်မင်္ဂလာပါခင်ဗျာဟုတ်ဒါဒီနေ့ဗာလေးလုံးနေလေးပြောပေးပါအောင်အော်ဒီနေ့ကတော့တက်တဲ့အင်ဂျင်လေးတွေကျွန်တော်တို့မချုပ်ခင်မှာအရင်ဆုံးရှာပြီးတော့လုပ်ကြည့်နေကြတယ်ပေါ့ဆင်ကြည့်နေကြတယ်ဟုတ်မိုက်စားတော့ဖြစ်နေပြီ sequence ညတော့မပြီးသေးဘူးနော်ဒီထိုးစဲလုံးဝအကျိတ်နေကိုကိုရိုင်းမဲထိုးတယ်ဘယ်သူမှမ app နဲ့ကျွန်တော်ဒီ team ကနေပဲဟုတ်လက်ရှိတက်တဲ့အတွက်ဆိုတော့ကိုရိုင်းလုပ်တဲ့လက်ရာတွေပဲအကုန်ပေးချင်တဲ့အတွက်အကောင်းဆုံးစူးစမ်းနေကြတယ်ပေါ့ဟုတ်ဒီအင်ဂျင်မှာထိုးမဲ့ sequence ဆိုရင်ကိုရိုင်းမဲ့အသေးစိတ်ဆွဲပြီးဒီဇိုင်းထုတ်ပြီးတော့မှဒီတဲ့တဲ့အင်ဂျင်အပိုင်းနေအကုန်လုံးမှာတွားပြီးထိုးရပါတော့။အင်ဂျင်ပေါ်မှာမထိုးခင်ကြတော့ကျွန်တော်အရင်ဆုံးဘယ်ဒီဇိုင်းကိုသုံးမလဲဆိုတာကျွန်တော်ဒီဇိုင်းတွေအများကြီးကိုဒီမှာဒီဇိုင်းဆွဲတယ်ဒီဇိုင်းဆွဲပြီးလို့ရှိရင်ဒီပေါ်မှာပြန်ပြီးတော့ထိုးပြီးတော့ဒီဒီဇိုင်းကလှလောက်တယ်ဆရာတို့ဒီဒီဇိုင်းသုံးမယ်အားလုံးတိုင်ပင်ပြီးတော့မှဒီဇိုင်းကိုတွားပြီးရွှေ့ပြီးတော့အင်ဂျင်မှာထည့်တာ။ဘာလို့ဆိုအင်ဂျင်မှာထည့်ပြီးတဲ့ခါမှာဖြုတ်လိုက်တက်လိုက်ဆိုရင်ဒီအင်ဂျင်ကဟိုပိတ်စားရလဲရှားတာလဲတစ်ပိုင်းပြီးတော့ကဈေးကလည်းခုနောက်ပိုင်းကြီးတာတစ်ပိုင်းဆိုတော့ဒီအော်အကျန်းကြီးလုတ်ပြီးမှတေချာပြီး confirm ဖြစ်ပြီးဆိုအားလုံးလည်းကြိုက်တယ်ဆိုမှထိုးတော့ဆက်ထိုးတဲ့အပိုင်းလောက်တာ။ဟုတ်အချိန်အပြားတော့ကျွန်တော်2လလောက်ပဲအချိန်ခဲ့တယ်ဒါပေမဲ့2လဆိုပေမဲ့ပုံမှန်အပြည့်ဆိုရင်အရှိထည်တွေဆို3လလောက်တစ်ထည်တွေက3လလောက်အချိန်ခဲ့ရတယ်အခုတော့နည်းနည်း scale တော့ပိုတက်လာတယ်2လလောက်နဲ့လောက်တယ်ဒါပေမဲ့2လကညရောညရောညဆိုင်လည်းအလုံးကဆင်းပြီးတော့လောက်ကြတယ်ညပြန်လို့ရှိရင်လည်းအိမ်ကိုထပ်ပြီးတော့ဒီနေရာအပိုင်းလိုက်ဖြတ်ပြီးတော့လက်ဆောင်ပေးလိုက်တာလေအဲလေလေလက်ဆောင်ပေးတယ်ဆိုတာအိမ်စာပေးလိုက်တာပါနော်ဟုတ်ကဲ့ဟုတ်ဒီအင်ဂျီကိုကျွန်တော်တို့ဒီချုပ်လုပ်တဲ့အပိုင်းကတစ်ပိုင်းနောက်တစ်ပိုင်းကကျတော့ကျွန်တော်ဒီချုပ်ဝတ်စားအပိုင်းပေါ့နော်ဒီပိုင်းမှာဆိုရင်ကျွန်တော်တို့ဒီဒီဇိုင်းတွေအားလုံး confirm လုပ်ပြီးသွားပြီဒါပေမဲ့အားလုံးကကျွန်တော်တို့ဒီမှာထုတ်ထားတဲ့ centy 3.1 centy ဆိုအကောင်လုံးအတိအကျ 3.1 centy ရှိနေဖို့အတွက်ကိုတခြားကိုချိန်ထားတယ်နောက်ပြီးတော့ဒီအပိုင်းကိုကျွန်တော်တို့ကနေမှဒီမြန်မာမှုကျွမ်းကျင်ပညာရှင်ကိုပြန်အပ်တဲ့အချိန်မှာလည်းဒီဟာတွေလည်းအတိအကျပဲဒီကောင်ကဘယ်လောက်ထိ42 centy ရှိရမလဲ42 centy လုံးဝအတိအကျရှိမယ်ဒီလက်ဆိုရင်လည်းဘယ်လောက်လဲ10 centy ဆို10 centy တိကျလက်အပတ်ပြားဆိုရင်ဘလောက်အဲ့လိုကျွန်တော်အကုန်ထုတ်ပြီးတော့မှဒီမြန်မာမှုပညာရှင်ကိုပြန်ပြီးတော့အပ်တယ်အကုန်လုံးတိုင်ပင်ပြီးပြန်လုပ်တယ်အကုန်လုံးကတော့ကျွန်တော်တို့ဒီဘောနော်တယောက်ချင်းစီကွဲထွက်တာမျိုးမဟုတ်ဘူးဒီကလန်ငယ်ဆိုလက်ကလန်ငယ်ကျွန်တော်တို့ team ကနေမှအကုန်လုံးဟုတ်ပေါင်းစည်းပြီးတော့အကုန်အလုပ်လုပ်ကြတဲ့အပိုင်းပုံစံသွားတဲ့ခါကျတော့team ကဟိုအရန်ညီတယ်လူညီတယ်ရှေ့ကိုသွားတာလဲတိုင်တိုင်ပင်ပင်လုပ်လို့အရန်ကောင်းတဲ့အတွက်ဟုတ်ပုံတွေကပုံထွက်ကတော့အကြောင်းမလို့လှတယ်ဟုတ်ဒီဟာကျွန်တော်ပုံမှန်အပြင်တော့မြန်မာမှုပုံစံသွားတာတဲ့ costume ကို cosplay နည်းနည်းလေးစံပြီးတော့ပြောင်းလဲထားတယ်ဘာလို့လဲဆိုတော့ကျွန်တော် international state ball ကိုတင်မဲ့အချိန်မှာကျတော့မြန်မာမှု hand တဲ့နည်းနည်းလောက်လေးပို့ပြီးတော့ကြွနေအောင်ပုံစံလေးကိုနည်းနည်း hand ပြောင်းထားတဲ့အတွက်ထူးခြားမှုလေးတခုတော့ရှိမယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ဒီအင်ဂျီတွေမှာဆိုရင် color ဘိုင်းနဲ့အရောင်ဘိုင်းတွေမှာဆိုကျွန်တော်တို့အများကြီးပဲလုပ်ခဲ့တာတဲ့အပိုင်းတွေအများကြီးရှိတယ်ဒီမှာဆိုရင်ဟုတ်ဒီဇိုင်းမျိုးစုံကာလာမျိုးစုံကစားပေးခဲ့တယ်အဲ့ဒီထဲမှာအခုလက်ရှိကျွန်တော်တို့ရဲ့ဒီ metallic gold color ကိုပြောင်းပြုတ်သွားတယ်ဒီပိတ်စားအတွက်ကလည်းကျွန်တော်တို့တော်တော်ကိုရှားခတ်တဲ့အပိုင်းနေဟုတ်ဒီနောက်ကာလာတွေညှိရတဲ့အပိုင်းတွေလည်းအရန်ခတ်တယ်ဒီမှာဆိုရင်လည်းကျွန်တော်တို့မြင်းပေါ့နော်ဒီမြင်းဆိုရင်လည်းမြင်းကဒီကျွန်တော်တို့ 3D character view handling တို့အဲ့ဒီမှာကျွန်တော်အကုန်လုံးဝဆင်းပြီးသွားတဲ့အချိန်မှာကျတော့ဒီအပိုင်းမှာဆိုရင်မြင်းဆိုရင်လည်းဒီမြင်းကကျွန်တော်တွေးခဲ့တဲ့ဟိုကမြင်းပုံစံလေးလက်လေးဟိုလေးပုံစံ handling တွေပြန်ယူတယ်ပြီးတော့ဆိုတော့ဒီမှာဆိုရင်လည်းတခုချင်းစီတိုင်းကဒီပြူနဲ့ဆက်ဆက်နေတဲ့အရာတွေကိုပဲပြန်ပြီးတော့ထည့်ပေးထားတယ်။ဒီတိုင်လုံးတွေဆိုလည်းဒါရှေ့ကနေရှာတွေးခဲ့တဲ့တိုင်လုံးတွေပုံစံဟန်တွေကနုတ်တွေဟုတ်အကုန်ဟုတ်ကဲ့ခင်ဗျာဒီမှာဆိုလည်း handmade တွေဒါဆိုရင်ကျွန်တော်တို့ရဲ့မကန်းပေါ့မကန်းကောင်လက်ချက်ဒါကျွန်တော်တို့ရှာဖို့တွေ့ရှိခဲ့တဲ့ဟာတွေကိုပြန်ပြီးတော့ဒီမှာပြန်သုံးထားတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီပြူမှာပြူရဲ့အကျွေစီတွေကိုပြန်ပြီးတော့ဘိန်းလဲဘိန်းမှာနှစ်ဆင့်ပြန်ပြီးတော့တစ်ခုချင်းစီကိုပြန်ကနုတ်အဆင့်ပြန်လောက်ထားတယ်ဟုတ်ဒါဆိုရင်လည်းကျွန်တော်တို့ဒီပြူရဲ့ရှေးဟောင်းတစ်ခုခုတည်းကနေပြန်ပြီးတော့ယူထားတဲ့အားလေးကိုအမိုးပြန်ပြီးတော့ပုံစံပြန်ဖန်ထားတယ်ဟုတ်အလုံးကတော့ဒီအကုန်လုံးကပြန်ပြီးတော့ဒီမှာရှာတွေ့ခဲ့တဲ့ကျွန်တော်တို့ကိုယ်တိုင်လေ့လာခဲ့တဲ့အားတွေကိုအကုန်ပြန်ပေါင်းစည်းပြီးတော့ပစ္စည်းအဆင့်တစ်ခုပြန်ပြီးတော့ဒီစီရထားတခုပြန်စီဆောက်ပါတယ်ဟုတ်ဒါကျွန်တော်ဒီချုပ်ဝတ်တစားအပိုင်းမှာတော့ကျွန်တော်အခက်အခဲတခုရှိရပေါ့အဲဘာလဲဆိုရင်ကျွန်တော်ဟိုလုံးဝဟို tradition shake အတိုင်းလဲလုံးလုံးမရအောင်ဘာလို့လဲဆိုရင်ကျွန်တော် international အမြင်မှာကြောက်ဒီတချို့ shake အပိုင်းမှာလောရဲ့အပိုင်းတွေမှာဆိုရင်ဒါမပေါ်ပလင်းမှာလို့အားနဲ့နေမှာလို့ဟိုကျွန်တော်စိုးရိမ်နေပေါ့နောက်ခါကျတော့ဒါတကယ် kit မြင်ရလဲ kit မြင်အောင်တကယ် international အမြင်မှာလဲအဲကိုက်ညီအောင်ပေါ့ကျွန်တော်ဒီ cosplay ပုံစံပေါ့ကျွန်တော်ပြောင်းပြီးတော့လုပ်ထားလဲဒီဘက်ထိပ်ကနေဒီဘက်ဆိုရင်ကျွန်တော်တို့အခုခတ်မှန်းခြေဆိုရင်15ပေရှိတယ်15ပေဆိုတာတော်ရုံဆိုတော်တော်ကိုကြီးတယ်ဒီ National Director ကိုသူပြောထားတဲ့အတိုင်းပဲလူ9ယောက်10ယောက်မှာမယ်ဆိုတော့သူပြောတဲ့9ယောက်10ယောက်ထက်ပိုတယ်10ယောက်လောက်မှာမယ်
อยาบ่ฮึแต่ๆซุ้ยนี่ดิโลเวตูอะแท้นี่ถั่วลาနိုင်บ่มล่ะซวยซุ้ยซิฮึအဲ့လိုပိုင်းနေရှိရဒါပေမဲ့အဲ့တော့မှကျွန်တော်တို့အနေလေးကစားထားရရှိရဝတ်စုံကတော့သူဝတ်လို့ရှိရင်အပေါ်ဘားဆုံးနဲ့တော်တော်လက်လက်သွားနိုင်ဖို့အတွက်အလုံးအပြင်ဆင်ပေးထားတယ်ပြင်ဆင်ပေးထားတဲ့ခါကျတော့ဒီဝတ်စုံပိုင်းမှာတော့သူတို့အရန်ကြီးအာယုံမရနိုင်ဘူးသွားတော့တသားလေးဖြစ်နေမှာဖြစ်တဲ့အတွက်အဓိကအခက်ခဲဆုံးကဒီအပိုင်းပဲဟုတ်ဒီအပိုင်းကအခက်ခဲဆုံးပဲဒီအပိုင်းကိုသူအကောင်းဆုံးလုပ်နိုင်ဖို့အတွက်ကဒါတော့သူ့ရဲ့ဟိုလေ့ကျင့်ပိုင်းနဲ့ performance ဒီလုပ်နိုင်မယ့်အပိုင်းလေးပေါ်မူတည်တယ်ဒါကြောင့်မို့ rehearsal ကိုအချင်းချင်းအခုဆက်လုပ်ကြဖို့ပြင်နေကြတယ်ဟုတ်ဒီဟာဆိုလို့ရှိရင်သူက4နဲ့ပဲလှုပ်ထားတယ်ပြီးတော့ဒီအထဲမှာကလည်းအခောင်းဖြစ်တဲ့ခါကျတော့6တစ်ဖက်ကလည်းမြောက်ထားတယ်ပေါ့နော်အဲ့ချိန်ရောက်တော့ဒီချက်ဝတ်တက်စာတွေရဲ့ weight တွေကိုသင်တဲ့အခါမှာဒါတွေက4တယ်ပေါ့နော်မြင်းမလဲသွားအောင်ပြန်ပြီးတော့ balance ဖြစ်အောင်ဟိုဘက်6ရောက်မှာဆိုလို့ရှိရင်တန်ချောင်းနေနဲ့လှုပ်ထားတာမျိုးဖြစ်တယ်ပေါ့နော်ပြီးတော့ညီမတို့ကဒါမြင်းအကောင်ကြီးကိုအဝေးထိလဲတည်ဖို့ဖြစ်တဲ့အတွက်ကြောင့်ခေါက်ကိုလည်းထပ်ပိုင်းပိုင်းပြီးမှပြန်ပြီးတော့ဆက်ထားဒါတွေကအရှင်နေပေါ့နော်သပင်လေးတွေဆိုလို့ရှိရင်လည်းဒါသပင်အစစ်ကိုပဲညီမတို့ကဒါလောလောဆယ်ဆိုရင်ရှုပ်မှာဆိုတဲ့ခါကျတော့ခဏလေးချစ်ထားတာပေါ့နော်ပွဲရောက်တဲ့အခါကျမှပြန်ဖြင်းပြီးတော့ဒါ hair designer နဲ့ပြန်ပြီးတော့လုပ်မှာအာဝတ်စုံပိုင်းမှာတော့ကျွန်တော်အများကြီးမျှော်လင့်ထားတယ်မျှော်လင့်ထားတဲ့အပိုင်းဆိုတာစူရဖို့အပိုင်းကိုမျှော်လင့်ထားမျိုးမဟုတ်ဘူးဒီစင်ပေါ်မှာအကောင်းဆုံးလှုပ်သွားနိုင်ဖို့တော့ကိုပဲအဓိကထားပြီးတော့မျှော်လင့်ထားတယ်နောက်ပြီးတော့ဒီဝတ်စုံနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ပြည်မျိုးထိပြည်မျိုးနောက်ပြီးတော့တောင်တွင်းချီအကုန်လုံးပြူဟန်လင်းအဲ့ဒီ3ခရစ်တာအကုန်လုံးကိုကျွန်တော်တို့အကုန်သွားခဲ့တယ်အကုန်သွားပြီးတော့မှတခြားလေးလာပြီးမှဖန်တီးခဲ့တယ်အဲ့လောက်ထိလည်းစူးစမ်းအထောက်ထားနောက်ပြီးတော့တဲတဲအတွက်လည်းအာဒီမှာအကုန်လုံးပွဲပေးခဲ့တယ်တဲ့တီတန်းအတွက်ဒီပွဲမှာတဲနိုင်ဖို့အတွက်ပွဲပေးခဲ့တာမျိုးလုပ်ခဲ့တယ်။နောက်တစ်ခုကကျတော့နောက်ထပ်ပွဲပေးတာကကျတော့ဒီဝတ်စုံကောင်းကောင်းလုံးဝအဆင်ပြေချောမွေ့စွာနဲ့စင်ပေါ်မှာပြတ်တနိုင်ပြီဆိုရင်ပြန်ပြီးတော့အောင်ပွဲလာပေးမယ်ဆိုတဲ့ဟာမျိုးနဲ့လည်းပွဲပေးထားတယ်။အာဆူရဖို့ပွဲပေးခဲ့တာမျိုးလုံးဝမရှိဘူး။ဒီဟာကကျတော့ကျွန်တော်အဆင်ပြေပြေချောချောမွေ့မွေ့နဲ့တဲတဲအလှဆုံးဖြစ်ခဲ့ဖို့ပဲရည်ရွယ်ပြီးတော့ဟုတ်ပြနိုင်ခဲ့ဖို့ပဲရည်ရွယ်ပါတယ်ဟုတ်။အဓိကတော့ကျွန်တော်တို့ကဒီအထင်းမီတင်အများနဲ့လုပ်တယ်ဒီ team meeting လုပ်တဲ့အချိန်မှာတယောက်ချင်းစီကိုကျွန်တော်ကနေမှာအာဘယ်သူဆိုရင်ဘယ်အပိုင်းခေါင်းစဉ်တွေကိုစဉ်းစားလာခဲ့ဆိုအများကြီးခေါင်းစဉ်တွေစဉ်းစားလာတယ်အဲ့ခေါင်းစဉ်တွေအကုန်လုံးကိုအာ National Director Go to နောက်တတဲတို့မိမိတို့အကုန်လုံးနဲ့အစည်းအဝေးလုပ်တယ်လုပ်တဲ့အချိန်မှာကျတော့အာသူတို့တွေကနေမှာဘယ်ခေါင်းစဉ်တွေကိုလှုပ်ချင်တယ်ဆိုတဲ့ဟာကိုလုံးဝရွေးချယ်လိုက်တဲ့အချိန်မှာအဲ့ရွေးချယ်လိုက်တဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးကျွန်တော်လှုပ်ဖြတ်တာလားဟုတ်အများကြီးစဉ်းစားပေးတယ်သူတို့အတွက်ကိုဟုတ်ဒီပြူမမဟုတ်ဘူးအရှိမဆိုကျွန်တော်စဉ်းစားခဲ့တဲ့character တွေအာတခြားဇက်ကောင်တွေအများကြီးပဲကျွန်တော်စဉ်းစားပေးခဲ့တယ်ဟုတ်အဲ့ထဲမှာရွေးချယ်သွားတာဒီအပိုင်းလေးဟုတ်အရန်တို့ဖြစ်သွားတာဟုတ်စူးရမယ်ဆိုရင်တော့ဒါအတိုင်းမသိပဲပေါ့ဒါကျွန်တော်တို့အားလုံး team တောက်တောက်ထဲမှာမဟုတ်ဘူးဒါ team တစ်ခုလုံးရဲ့ကိုစားပြုဟာဖြစ်တဲ့အတွက်အာစူးရမယ်ဆိုရင်တော့လုံးဝအတိုင်းမသိဝမ်းသာမိမယ်ဒါပေမဲ့ကျွန်တော်တို့လုံးဝကျွန်တော်လှုပ်ခရဲကစုမှန်းပြီးလှုပ်တာမျိုးလုံးဝမဟုတ်ဘူးကျွန်တော်တို့ဒီနိုင်ငံမှာလည်းဒီလိုလုံနိုင်တဲ့သူလေးတွေရှိပါလားနောက်ပြီးတော့ကျွန်တော်တို့ကဒီကျွမ်းကျင်တဲ့သူတွေတော့မဟုတ်ဘူးဒါပေမဲ့ကိုရီးယားလည်းအခုမှဒီတစ်နှစ်လာကာလအတွင်းမှာစူးစမ်းနေရသူဖြစ်တဲ့အတွက်ဟိုစုလေးတစ်ခုရခဲ့မယ်ဆိုရင်တော့အယံဝမ်းသာမိပါပေါ့ဟုတ်သူဒီအသက်ရ18နှစ်အရွယ်လေးနဲ့ဒီလောက်ထိကိုလူကြီးတယောက်လုံနေတဲ့အပိုင်းမျိုးလုံနိုင်တာဖြစ်တဲ့အတွက်အရန်ချီးကျူးတယ်နောက်ပြီးတော့ကျွန်တော်တို့ဒီလောက်ထိကိုပတ်စံနေရင်အချိန်နေရင်အားလုံးကလုံနေတဲ့ဟာကိုဝိမဲ့သူကဒီလောက်ထိဟိုစူးစမ်းထားတာကိုမြင်ရတဲ့အချိန်မှာကျတော့ပို့ပြီးတော့လဲအားရတယ်ကိုရီလုတ်ပြရတဲ့ဟာမှာလဲထဲ့မဲ့ကြောက်ကစားအော်ဘာလို့ short လို့မဖြစ်ဘူးထပ်ထည့်တော့မယ်ထပ်လုပ်မယ်ဒါလို့ထပ်ပြီးဘလို့ကောင်းအောင်လုပ်မယ်ဆိုတော့အတွေးတွေပဲဝင်လာတယ်ဘာလို့ဆိုတော့တခုသူ့ရဲ့ activity တခုတက်လာတိုင်း तू ကနေရာတိုင်းမှာပေါက်နေရာဖြစ်တော့တဲ့ကိုယ့်ရဲ့ဟာကိုတခုမှမ short ကျင်လို့ပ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 ို့အားဆိုင်ပြီးလုတ်ဖြစ်လာတယ်သူ့ရဲ့ဒီစူးစမ်းမှုတွေမြင်လာတဲ့အချိန်မှာအဓိကတော့ National Director ကိုထူးခဲ့ဟိုဟွာလေပတ်မိုးမှုတွေကလည်းအရန်ကောင်းတယ်ကျွန်တော်တို့ဒါလုပ်နေတယ်ရောက်လာတယ်ညီလေးဘလို့အဆင်ပြေလာပါလေလို့လည်းပါတယ်အကုန်လုံးသူ့ဘက်ကလည်းအကုန် support အရန်ပေးတယ်ဆိုတော့လေဟုတ်တော်တော်လေးကိုလှုပ်ရတာအတွဲညီတဲ့အဖွဲ့လိုပဲခံစားရတယ်